จ้าบุราจ้าတော့တချို့တော်သူတွေပြောကြတာဆောချင်းပန်းတို့ကျမောက်ပန်းတို့ကလူလို့မရဘူးလို့ပြောပါတယ်အဲ့ဒါဟုတ်ပါသလားဖေဟုတ်ပါဘူးเนาะကိုယ်ရှိတဲ့ပန်းကိုလူနိုင်တဲ့ပန်းအကုန်လူလို့ရတယ်ဥစလို့ဆိုရင်เจ้ามาတော်ထဲมาဆိုတော့တော်ပန်းနေပေါ်တယ်ကိုယ်ကလေးတွေဆိုရင်ဒီလိုဥပုံနေဆိုရင်တော်ထဲပတ်ပြီးတော့ပန်းနေကပ်ပြီးခူးတာပဲပေးဖေဟမှာလာပူဇော်တာအများကြီးပဲပန်းနေစုံးတာပဲပဲတော
ကရိယာပါတာလေဒုတာတကားတွေရှိပါတယ်เนาะအဲ့တော့ကိုနှစ်သက်တဲ့ဘန်ကိုရှိတဲ့ဘန်ကိုပူဇော်ခွင့်ရှိတယ်เนาะဒါကဘေးရင်တွေလောကယတရားလောကတွေကဟိုဟာမပူဇော်နဲ့ဒီဟာမပူဇော်နဲ့ကြာဘန်ပူဇော်ရင်ကြာတတ်တယ်လို့ဟုတ်လားစီးပွားမအောင်မြင်ဘူးလို့ဆိုတာအဲ့ဒါမဟုတ်တာလျှောက်ပြောနေတယ်เนาะမဆိုင်ပါဘူးเนาะဟုတ်လားကြာစံမစားနဲ့တော်တယ်တလားကြာတန်စားရင်ကြာတတ်တယ်ဆက်တော့မဟုတ်တာလေတလားအဲ့တော့ဗုဒ္ဓဘာသာတွေကအဲ့ဒါမယုံပါဘူးเนาะဗုဒ္ဓဘာသာမှာအဲ့ဒီယူဆမရှိရဘူးကောတုဟလိကမင်္ဂလာဆိုတာဗုဒ္ဓဘာသာတွေရောလက်မခံရဘူးဒါတွေရောမဆိုင်ဘူးเนาะ